အားလုံးပဲမင်္ဂလာပါယူတာယောဂအနေကျေးဇူးပါတယ်ဒီနေ့ကျွန်မတို့များပေးမယ့်ယူကအကွက်ကကျွန်မတို့မနေ့အိယာနိုးလာတဲ့အချိန်မှာအကျွန်မတို့အဒီယူကကိုလေ့ကျင့်လို့ရတယ်အကျွန်မတို့ဒီအလူငယ်ပိုင်းဒီလူကြီးပိုင်းတွေကဟိုမနေ့နိုးလာပြီဆိုရင်ရေတောက်တယ်ပြီးတော့ရှင်ကော်ဖီတောက်ကြပါဘောနော်ဆိုတော့ကတလီကျန်ကော်ဖီမတောက်ပဲနဲ့ကျမတို့ဒီယောဂလေးလေ့ကျင့်ကြည့်အောင်။ဘာကြောင့်လဲဆိုတော့ကော်ဖီတောက်လိုက်တဲ့ဆိုလူကပို့ပြီးလန်ဆန်းနေပေါ့နော်။လန်ဆန်းတဲ့စိတ်ကြီးပို့ပြီးရှိရဲ။ဒါပေမဲ့ဒီကတလီကျန်ကျမတို့ကော်ဖီမတောက်ဘဲနဲ့ယောဂလေးလေ့ကျင့်ကြည့်မယ်အဆိုရင်ကော်ဖီတောက်တဲ့အချိန်မှာလန်ဆန်းတယ်မျိုးယောဂချင်းတဲ့အချိန်မှာလည်းပဲလန်ဆန်းစေပါတယ်။ဘာလို့လဲဆိုရင်ယောဂလေ့ကျင့်တဲ့အချိန်မှာဆိုရင်သွေးလပတ်မှုစနစ်တည်ကောင်းစေတဲ့ခန္ဓာကိုယ်ထဲကိုအောက်ဆီဂျင်ရရှိရတဲ့ကြောင့်တနည်းတာလုံးသွားလာလို့ရှာတဲ့အချိန်မှာလန်လန်ဆန်ဆန်လေးဖြစ်စေပါတယ်နော်ဆိုတော့အခုကျမတို့ယောဂစပြီးလေ့ကျင့်ဖို့အတွက်ခန္ဓာစိတ်ကိုနှင်အောင်ထားလိုက်မယ်မျက်လုံးလေးမိတ်ထားမယ်အသက်ရှိရှိရှူလိုက်ပါပဇာဟာဘီရှိတော့မယ်နောက်တစ်ခေါက်ရှူသွင်းပါရှူတင်ပါရှူတင်ပါနောက်တစ်ကြိမ်ရှူတွင်းမယ်ဟုတ်ပြီမျိုးလုံးလေးမိတ်ပြီးရောခါလေးမမတ်လေးထားမယ်ရှူတွင်းရှူထောက်လုပ်ထားမယ်ဟုတ်ပြီလက်နှစ်ဖက်ကိုယဉ်ပတ်ရှင်မှာလက်အုပ်ချီလိုက်မယ်။ Om ဆိုပြီးရစ်ဆိုကြည့်မယ်နော်။ Om ဆိုတဲ့အတန်ကကျွန်တော်တို့အတန်ရစ်ဆိုလိုက်တဲ့ဆိုရင်ကိုယ်နဲ့စัจ java နာနဲ့ပေါင်းဆက်သွားတဲ့ပုံစံလေးဖြစ်ပါတယ်။ဆိုတော့ Om ဆိုတော့ရစ်ဆိုတဲ့အချိန်မှာအာကိုယ့်ရဲ့စိတ်ထဲမှာတင်းကြပ်တာမွန်းကြပ်တာလည်းလွတ်ထုတ်ပေးလို့ရပါတယ်နော်။ရှူသွင်းပေးမယ်။မျက်လုံးလေးဖွင့်ကြည့်မယ်ဒီမှာဖြည်းဖြည်းချင်းရှော့မယ်ဟုတ်ပြီချောင်းတစ်ဖက်ကိုဒီလိုအနောက်ဘက်ကိုပို့ပြီးတော့ပစစ်ထုတ်နေထိုင်မယ်တကယ်လို့ထိုင်လို့မရတဲ့သူကအခုနအတိုင်းပဲထိုင်ပေးလို့ရပါတယ်နော်ဟုတ်ပြီလက်ဖမိုးလေးကိုဒီလိုလေးသွားလိုက်မယ်နော်လက်လေးကိုလက်ဖမိုးလေးကပ်လိုက်မယ်ရှူတွင်နေရှူထုတ်ပြီလက်ကိုရှမ်းမယ်ဆိုတော့မမြင်ရမှာဆိုတော့ကျွန်မကဒီဘက်ကနေထိုင်ပြီးတော့ပြပေးလိုက်မယ်နော်ဟုတ်ပြီလက်ကိုဒီမှာလက်ကိုဆန့်ထားလိုက်တဲ့ကြောင့်ရင်ဘတ်တွေဖွင့်သွားပြီးတော့ကြောလေးပို့ပြီးမှတ်သွားတယ်เนาะမနှက်ပိုင်းဆိုကျွန်တော်တို့ညအိတ်ထားတဲ့အချိန်ဒီမှာဆိုရင်အကြောတွေတင်းတဲ့အတက်ကြောင့်ဒီကြောလေးကိုများများဆန့်ပြရမယ်အဲ့ဒီတိုင်းနဲ့ရှူပြီးဥကောင်းလေးပေါ့ရှူထောက်ဥကောင်းလေးညရှူဥကောင်းလေးပေါ့ရှူထောက်ရှူတွင်ရှူထောက်ဟောပြီးရှူကောင်းလေးမှရှူထုတ်ပြီးညာဘက်ကိုဆောင်ရှူရှူထုတ်ပြီးဘယ်ဘက်ကိုဆောင်ရှူရှူထုတ်ပြီးညာရှူရှူထုတ်ပြီးဘယ်ရှူရှူထုတ်ပြီးညာရှူชูทอบีเป้โอเคดีมาช็อตเลเลก็พี่พี่จินช็อตไล่ชูตวินเน่ชูทอบเดฮอบบีพี่ยินจมารุ4เพทอกปုံซันเลนี่ไล่เม4เพทอกชรนเพทเบงอะอนิงเยเชทาเมจออยู่ตะช่องมาชิตินอาเลอยู่ช็อตเมเนาะฮอบบีอูกองเลงงบีจอคงไล่ปาရှူတွင်းလိုက်တဲ့ခါကိုကော့ဥကောင်းလေးမော့မျိုးလုံးလေးပေါ့
Shoot off. Joe, gong, bite to shut u gong. Shoot in there. Shoot out there. Shoot in there. Shoot out there. Now that's it. Shoot in there. Shoot out. How be nga? Tain ta bhaik wa se shat le. Tong. Ne. De shaw me. How be nga shaw lai me? Bida du shen di ma nya che go. San lai de. Be ju ne nya che ne da da ne shi ya me. Di la ka ne ya me shui gu. Nya ba me gu di ga po. Pye shi chan me shu. Shu tau ta. ตาลีนี่ก็จะมาโจอยู่ก็เล่ไล่ดาเนาะตะญะลงเอกนคันเนี่ยมาไอ้ท่าเลยส่วนอโจนี่ตีนเนี่ยตองนี่ตาลีอ้ายตะตาชูชูทุบไปเอ้อนี่ญาเบลักก็ติโลเปเป้ละเนี่ยไก่อ่ะเนาะพี่ปะคงเนี่ยชะลูกขณะนี้เนี่ยงาเลตอง ชูท็อปเนี่ยแล้วกูจะโอ้อนาคตก็งาชูเต็นชูท็อปเลยเนี่ยเต็นท่าเลยตองเนี่ยเดชูชูท็อปอะคงเลยยาเราเลยจ้ะงาเลยไอ้มา ญาเวปองตึนจ้อดิบ่าย่อแม่จ้ออยู่ตะช่องมาเสร็จตึนอ่ะดิย่อแม่ละมองเนี่ยดิจ้อล่ะเลยเนาะเนเตนาวตะเจ็งชูเด้ชูท็อปงาเลตองเนเตชูชูท็อปอีเทิงทาแม่งา Lê, tôn, nê, tiệt, hậu bì, phê, phê chân xóm. Cháu lưu bìm bì tên lại mẹ. Hậu bì nà phê cụ bìm bì chú xa mẹ, bê chê, sàn lại mẹ. Hậu bì nà, em ạ, tí, nhà bẹt, chú nè, bê chê nè, tà tà nè, xì à mẹ, nà. Hậu bì bê bà lạc cô, bê đại lạc bò xù, xù thọ. แล้วก็ห่อเอาที่ตัวรู้อ่ะงาเลตองเนเดชูชูทอกที่มากะเยาะเนาะที่บะคงนี่ฉะงาเลตองเนเดเอาไปเอาได้ใช่ชู シュトウタ。ナ。レ。シュテシュトウ。トン。ネ。テシュ。シュトウ。ナ。レ。トン。ネ。テナウデチェシュ。 ชูทอดท่าแล้วก็นาที่ตัวจอยอยู่เปลี่ยนดิละเปลี่ยนจอละมองจอยเปลี่ยนดิจ้างมาเสียดายย่อเนี่ยคันซายาเลยมาโอเคชูชูทอดพี่ชาปะโคนี่เปลี่ยนไปไปปองตึนจอยไปย่อนี่เลยมาตรง นี่เดโอเคเคเชิญชมเมเปลี่ยน4ผ่าท่าปုံสันนี้เปลี่ยนเนี่ยชูตวินทาชูทอลทาชูตวินทาเมชูทอลทาเมหอบีอะคูกา4ผ่าท่าปုံสันก็นี่นาวฉีพยาคาวดาวด์เฟซซิ่งดอกดีมา
တောင်လေးကိုစံပြီးကြောလေးအရင်ဖိချဖို့ကြိုးစားဒူးမဆန့်နိုင်ဘူးဆိုအကွေးထားပေးမယ်နော်ရတဲ့သူစံထားပေးမယ်ဟုတ်ပြီပြီးမှဒီမှာဒူးရတစ်ဖက်ကိုေးတစ်ဖက်ဆက်လန်းလျှောက်တဲ့ပုံစံလေးဒီအကွက်လေးတွေဆိုရင်မနှက်ပိုင်းမှာကျွန်တော်လေ့ကျင့်တဲ့အချိန်မှာတကူလုံးမှရှစ်တင်းအားလေးရောလာလိမ့်မယ်နော်မကြောပြင်းတွေပေါအနောက်ဘက်မှာရှစ်တင်းအားရဲ့ခြေတလုံးမှာရှစ်တင်းအားညော့ပြော့တတောင်းတတားလေးဖြစ်စီရယ်နော်ရှူတွင်းရှူထုတ်ကျွားလို့ဒီအာယုံကြောခန္ဓာကိုယ်ရဲ့အတိတ်ကအာယုံကြောစနစ်ဖြစ်တဲ့ဒီကြောယူမှမှာရှစ်တင်းအားတွေညော့နေတယ်တတောင်းတတားဖြစ်နေတယ်ဆိုရင်ခန္ဓာကိုယ်တစ်ခုလုံးနေလို့ကောင်းနေလိမ့်မယ်နော်ရှူတွင်းရှူထုတ်ရှူတွင်ရှူထောက်ဟောက်ပြီတောင်းဝလေးလေးခဏလေးနေကြည့်မယ်ရှူတွင်ထားရှူထောက်ထားဟောက်ပြီအရှိကိုကြည့်လိုက်မယ်လမ်းတစ်ခုကြောက်လမ်းလျှောက်သွားမယ်မရတဲ့သူကဒူးကိုရတဲ့သူကဒူးဆန့်ပြီးရှောက်မယ်ရှောက်မယ်ဟောက်ပြီပြီးမှတထောင်လေးကိုကင်ပြီးတော့ခနာကိုအပေါ်ပိုင်းလုံးဝသွေးလောင်းလေးချထားမယ်ခနာကိုအပေါ်ပိုင်းကိုသွေးလောင်းလေးချထားဒူးလေးစမ်းထားကြိုးယူမလေးကိုအနာပြီးလိုက်တာဥကောင်းလည်းသွေးလောင်းလည်းဥကောင်းကြည့်လို့မမော့ထောင်းနော်လုံးဝရှော့ချမယ်ရှူတွင်းထားရှူထုတ်ထားဟောက်ပြီးဒီမှာလေလေးကိုရှော်မယ်လေလေးကဒီမှာဒူးနာကိုထောက်ရှူအရှိကိုကြည့်ရှူထုတ်ဖြေးဖြေးချင်းထားရှူတွင်းထားชูทอชูตวินเนชูทอเดဆိုရင်ကျွန်တော်ခန္ဓာကိုယ်တတောင်းတတားလေးရှိသွားကိုခံစားရလိမ့်မယ်เนาะဟုတ်ပြီအဲဒီတစ်ခါကျရင်ခြေနှစ်ဖက်ကဘယ်ညာအနေငယ်ချဲထားတဲ့အတိုင်းပဲလက်နှစ်ဖက်ကိုရှက်မယ်အပေါ်ကိုဆန့်လိုက်တကူလုံးဆန့်ထားမယ်အရှိတနည်းရောပဲကြည့်ထားမယ်ဒီထရရတဲ့ဆွင့်ချီဖြားလေးပါထောက်ကြည့်မယ်ထောက်ကြည့်မယ်တနည်းအောင်ပဲကြည့်ထားဟုတ်ပြီရှော့မယ်ပြီးမှဖြည်းဖြည်းချင်းရှော့လက်ကဒီလိုကြောရအနောက်မှာလက်ကိုလော့လုပ်မယ်ရှူရင်ဘက်ဖွင့်ဦးကောင်းပေါ့ရှူထောက်အရှိဘက်ကိုဖြည်းဖြည်းချင်းဖြည်းချငါလေးတော့နေတဲ့အရှိကိုကြည့်ရှုဖြည်းဖြည်းချင်းပြန်ပြီးတော့ထလာမယ်ဟုတ်ပြီဒါဝင်နောက်တစ်ချိန်ပြန်ကြိုးစားမယ်ရှုဆက်တကူလုံးဆက်ဆန်းထားဟုတ်ပြီဆက်ဆက်ကျမတို့ကညအိပ်တဲ့အချိန်ဒီအဲကွန်ခန်းမှာအိပ်တဲ့တွေ့ဆိုအကျော်လေးပို့ပြီးတင်းနေတော့အကျော်မနှက်ပါညာလေးဆက်ဆက်မေတ္တလူဆွဲဆန့်လိုက်တဲ့အတွက်ကြောင့်တကူလုံးမှာရှစ်တင်အားရေရော့ပြီးတတောင်းတတာရှိနေလိမ့်မယ်နော်ပြင်သွေးလည်းပေါမစနစ်ကိုကောင်းစေဟောက်ပြီးချေဖြားလေးထောက်မယ်ကြိုးစားကြည့်မယ်ဟောက်ပြီးဖြည်းဖြည်းချင်းရှော့ရှူရှူထောက်ပြင်ဘက်ဖွင့်ရှူဦးကောင်းရှူထောက်မရှိဘက်ကိုဖြည်းဖြည်းချင်းမယ်ဖြည်းချဟုတ်ပြီထိန်းထားလက်ကအပေါ်များများသွားမယ်အောက်ကအရှိဦးကြီးရှူပြေးပြေးချင်းထလာမယ်ဟုတ်ပြီနောက်ဆုံးတစ်ခေါက်ပြန်ပြီးတော့ကျမတို့စူးစမ်းကြည့်မယ်နော်နောက်ဆုံးတစ်ခေါက်စူးစမ်းကြည့်ရအောင်တကူလုံးမှာရှင်းတင်ရရတော်တော်လေးရုံနေအောင်ခန်းစားရလိမ့်မယ်နော်ရှူဆက်အရှိဦးကြီးထားဟုတ်ပြီချေဖြားလေးထောက်ကြည့်ပြီငါလေးသတ္တနေတေရှောပြေ
phi phi chen shot la le go nao ma sha shu yin ba pu shu tho chen ta me nga le to ne de a sheu ji phi phi chen shot me ok shu den ta shu tho ta Shu tuen ta, shu tau ta, hau bi eri a time me. Eri a time me, nya bella go, dilu bi ma cha me, no? Be bella go a bo sam. Shu tuen me, shu tau, nya bella go sa. Cha, na, le, dong, ni, di, shu, shu ta. Na, ta bian jo sa me. Shu tho pe da na le to ne de sha how we now the jian zu sa me shu shu tho sa ta na le to ne de sha how shu duan shu tho song cha nga le to ne de shu shu tho okay now the day shu shu tho song cha nga le to Ni de shu shu to now the pet shu shu to so ta ta nga le to ni de pe pe chen sha shu de ne shu to de how can at the shu de kwa ko bi twa me shu shu to Okay, sha, shu, to, one, two, three, four, five, six, seven, eight, nine, ten, yao bie. Shu, one, two, three, four, five, six, seven, eight, nine, ten. Okay, shu duan ta, shu ta. Okay, how be du tao ye a dine dua lai me. Jin ba ko phwin tha me le le naw ma tha me di kha ko de akwat di ka chong lo mnat pain ko twa de su yin khana ko ko pou pi yo lan lan san san pou pi yo phit se de active pou pi yo phit se no haw bi le le naw ma tha me di ta taw ko a naw ko pou me a shi yo chi tha me shu bi si khon a shi yo twon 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 shu taw bi u kaung le ma nga Lê Tô Nê Để u khâu yên xó Khá Xó Nó đã trình tiền bí ở chú xa chì mẹ nó Xú mẹ xí khâu ở xê gồ tôn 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 Xú thọ U khâu mọ Ngá Lê Tô Nê Để u khâu xó Khá Xó Hào bì Bima pi pi chen tai me. Bima ugong li kna li na me. Kli li bong san e kna li bian pi na bim me.
ှူတင်းရှူထုတ်လိုက်ထားမယ်ဟုတ်ပြီလေးလေးဒီမှာထောင်းမယ်ဖြင်းဖြည့်ချင်မယ်ထားလာမယ်နော်ဟုတ်ပြီအခုကအနားယူတဲ့အကွက်လေးကိုသွားတော့မယ်ခန္ဓာစိတ်ကိုတရက်တာလုံးအတွက်ပြန်ပြီးတော့နားပေးမယ်ကျမတို့အနားယူတဲ့အကွက်နဲ့အိတ်တာနဲ့ကမတူဘူးเนาะဒီလိုမျိုးတတိကပ်ပြီးတော့နားပေးတယ်ဆိုရင်ကိုယ့်ရဲ့စိတ်ပိုင်းတွေရောပို့ပြီးတော့အနားရစေရเนาะဟုတ်ပြီအိုက်ပီလိုအခုရှင်မရှိရဲဆိုတော့အိုက်ပီလိုကိုမျိုးလုံးပုံမှာအုပ်လိုက်မယ်ဒီအိုက်ပီလိုလေးတွေလည်းယူတာယောဂမှာရရှိပါရဲ့เนาะဒီယောဂနေပတ်သက်ပြီးတော့ဖြစ်စီလေးအကောင်လုံးရတယူကမှရရှိပါတယ်။ဟုတ်ပြီ။လက်လေးကိုဘေးမှာထားလိုက်မယ်။ဒီလိုအိုက်ပီလိုလေးမျိုးလုံးပုံမှာအုပ်လိုက်တယ်ဆိုရင်မျိုးလုံးကြိုက်တာတွေကိုအများကြီးတတ်တာစီရနော်။ရှီတွင်းရှူထောက်ကိုအကျိန်20လောက်ပေးပါ။တကူလုံးတတောင့်တတာထားပေးပါ။ခနာကောစိတ်ကောအနာရသွားပြီဆိုရင်ချောင်းလေးကိုဖြည်းဖြည်းချင်းပဲဆူလိုက်မယ်ဟုတ်ပြီပြီးရင်ခနာကူကိုတစ်ဖက်ဖက်ကိုဆောင်းလိုက်မယ်ပြီးမှလက်ထောက်အားလေးကိုသုံးပြီးတော့ဖြည်းဖြည်းချင်းပဲထလာမယ်နော်ဒါဆိုရင်ကျမတို့ကအခုခနာကောစိတ်ကောအနာရသွားပြီကိုယ့်ရဲ့ခနာကိုယ်ထဲကောအောက်ဆီဂျင်ရအပြည့်အဝရရှိသွားကိုခံစားရလိမ့်မယ်နော်ဟုတ်ပြီရှူတွင်းရှူထုတ်လေးနဲ့အဆုံးသတ်မယ်ရှူတွင်းမယ်ရှူထုတ်တယ်တရက်တာလုံးသွားလာလှူရှာဖို့အတွက်ခနာကိုယ်ထဲမှာအရင်အပြည့်ရရှိတော့ခံစားရလိမ့်မယ်နော်နောက်တစ်ချိန်ရှူတွင်းမယ်ညနာလေးပြုံးပြုံးလေးနဲ့ရှူထုတ်ခြင်းနောက်ဆုံးတစ်ခါရှူတွင်းရှိတာအလုံးကိုကျေးဇူးတင်ပါတယ်